National Hamiso မြန်မာ page ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်အခု video မှာတော့ကျွန်မက cream ဆက်ပြာကိုအသုံးပြုပြီးတော့ coffee scrap ပြုလုပ်နည်းကိုပြုလုပ်ပြသပေးသွားမှာဖြစ်ပါတယ်အခု cream ဆက်ပြာကိုဘယ်လိုပြုလုပ်ရလဲဆိုတာကိုကျွန်မအရင်တော့ငါတင်ထားပြီးတဲ့ video စီးတယ်အဲ့ဒါကိုကျွန်မ link လေးဒီ video ရဲ့အောက်မှာပေါ့နော်ကျွန်မချထားပေးမှာဖြစ်ပါတယ် coffee အစစ်ကြတော့ကျွန်မကဒီလို coffee အစစ်ကနေပြီးတော့ရလာတဲ့အမုတ်ကိုသုံးပါတယ်ဒီအစစ်ကိုကျွန်မတို့ blender နဲ့ပေါ့နော်သွားပြီးတော့ညှက်သွားတဲ့အထိကြိတ်လိုက်ပါမယ်ညှက်သွားပြီးဆိုရင်ကျွန်မတို့ဒီလို coffee အစစ်အမုတ်လေးတွေရလာပါမယ်ညက်တယ်ဆိုတော့ကကျွန်မတို့ပေါင်တာမုတ်လိုမျိုးညက်ပြီးတော့ချောသွားတဲ့အနေထားရောက်တဲ့အထိတော့မဟုတ်ဘူးပေါ့နော်ကျမတို့ဒီတကြားအစိတ်သေးလေးလောက်ကျန်တဲ့အနေထားကိုကျမတို့ကြိတ်ပေးရမှာဖြစ်ပါတယ်ဒီလိုပုံစံလေးပေါ့နော်အဲ့ဒါဆိုရင်ကျမတို့ကscrap လုပ်လို့အဆင်ပြေပါတယ်အဲ့ဒါမှလည်းကျမတို့ကိုယ်မှာခန္ဓာကိုယ်မှာတော့တိုက်တဲ့အခါမှာဂျီးတွေကိုပို့ပြီးတော့ထွက်စေမှာဖြစ်ပါတယ်ဆိုတော့ကျမscrap ပြုလုပ်နေမစခင်မှာ coffee scrap ရဲ့အကျိုးကျေးဇူးလေးတွေကိုအနည်းငယ်ပြောပြချင်ပါတယ် scrap ကတော့အဓိကဘာအတွက်သုံးကြလဲဆိုရင်တချို့တွေကခန္ဓာကိုယ်မှာရှိတဲ့အညစ်အကြေးတွေကိုအလွယ်တကူဖယ်ရှားနိုင်ဖို့အတွက်သုံးကြတယ်ပြီးတော့ကျမတို့ဒီလက်တွေတောင်စစ်တွေမဲတဲ့နေရာတွေပေါ့နော်ကျမတို့မြန်မာပြည်ကသူတွေမှာဆိုရင်တချို့တော်များများကဒီတောင်စစ်တို့အစစ်တွေပေါ့နော်ရှိတဲ့နေရာတွေမှာမဲတက်ပါတယ်အဲ့ဒီနေရာတွေကိုကျမတို့ကနှံနာလေးတိုက်ပြီးမယ်ဆိုလို့ရှိရင်အသားရည်ကိုပို့ပြီးတော့ကြည်လင်စေပါတယ်ဒါတို့ပစ္စည်းမပါတာဖြစ်တဲ့အတွက်သုံးလိုက်တာနဲ့အသားဖြူမယ်လို့ကျမအာမခံပြီးတော့မပြောပါဘူးဒါပေမဲ့ကျမတို့ဂျေးတွေကိုအလွယ်တကူတိုက်ထုတ်နိုင်တာဖြစ်တဲ့အတွက်ကြောင့်မလို့အသားရည်ကိုငကိုကထပ်ပို့ပြီးတော့ကြည်လင်လာစေမှာဖြစ်ပါတယ်ဆိုတော့ကျမ cream ဆက်ပြပြုလုပ်နည်းကလည်းကျမတို့တဘာဝနည်းနဲ့ပြုလုပ်ထားတာမလို့အခုဒီဗီဒီယိုလေးကိုကျမတို့စပြီးတော့ပြုလုပ်ကြမယ် scrap ဘယ်လိုပြုလုပ်လဲဆိုတာကျမနဲ့အတူတူလိုက်လုပ်ကြမယ်เนาะအရင်ဦးဆုံးအနေနဲ့ကျမဒီဘူးထဲမှာအရင်တော့ငါလုပ်ထားတဲ့ cream ဆက်ပြကိုတင်ထားတာဖြစ်ပါတယ်ဒါကိုကျမတို့ကဒီနေ့အသုံးပြုမှာဖြစ်ပါတယ်ဒီ cream ဆက်ပြကကျမခုနကတော့ငါချိန်ကြည့်တာ400 gram ရှိပါတယ်အဲ့ဒါကိုကျမတို့ထည့်ပြီးတော့အသုံးပြုမှာဖြစ်ပါတယ်အချိုးတွေကိုတော့ကျွန်မဗီဒီယိုရဲ့ပထမပိုင်းမှာပြထားတာဖြစ်လို့အဲ့ဒီမှာသွားပြီးတော့ကြည့်နိုင်ပါတယ်ဆိုတော့ကျွန်မစကြပါမယ်အရင်ဦးဆုံးအနေနဲ့ကျွန်မတို့ကဘာတွေလောက်ရမှာလဲဆိုတော့ဒီ cream ဆက်ပြကိုကျွန်မတို့ကကိတ်မုတ်လုပ်တဲ့အခါမှာကြိတ်တဲ့ဆက်နဲ့ဒီလိုကြိတ်ဆက်ပေါ့နော်ဒီလိုအတန်လေးပါတယ်whipping cream ပုံစံမျိုးဖြစ်အောင်လို့ကျမတို့လုပ်ရပါမယ်။ကိတ်မုတ်အသားပေါ်မှာအဖြူရောင်အဖက်လေးတွေတွေ့လာကျမတို့စားတဲ့အခါမှာလေးအဲ့လိုပုံစံမျိုးလေးဖြစ်အောင်လို့ကျမတို့ဒီ cream အသားကိုလုပ်ရမှာဖြစ်ပါတယ်။ဆိုတော့ဒါကိုကျမတို့ဒီစလုံးလေးကိုထည့်လိုက်ပါမယ်။အသုံးပြုမဲ့စလုံးကကျမတို့ဆက်တွေနဲ့လည်းမှုရမှာဆိုတော့သူ့ကိုကျမတို့ကဒီဆက်တွေနဲ့ထိတဲ့အခါမှာခံနိုင်ရည်ရှိတဲ့ခွက်မျိုးတွေပြီးတော့ဒီစလုံးထူတာလေးတွေပေါ့နော်ဒီစလုံးဆိုရင်ထူတယ်အဲ့လိုမျိုးစလုံးမျိုးကိုကျမတို့ကအသုံးပြုရမှာဖြစ်ပါတယ်ဆိုတော့ဒါကိုဒီထဲကိုထည့်လိုက်ပါမယ်အကယ်၍တချို့တွေကကျမအရင်တော့ကျမကို comment လာဒါမှမဟုတ် messenger ထဲမှာလာမသိတယောက်လာမေးဘူးလားကျမမမိတယ်cream ဆက်ပြကသူတို့လုတ်ပြီးသွားတဲ့အခါမှာနောက်ပိုင်းမှာမာတယ်လို့ပြောတယ်เนาะအဲ့ဒါကအကြောင်းရင်းကဒီလိုရှိပါတယ်ကျမတို့ကဆက်ပြ cream ဆက်ပြပြုလုပ်တဲ့အခါမှာစီကိုအဓိကထားပြီးတော့အသုံးပြုရပါတယ်စီနဲ့ lime water နဲ့ရောပြီးတော့ဒီ cream ဆက်ပြကိုရလာတာဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့ကစီအပြော့တွေကိုသုံးမယ်ဆိုရင်ကျမတို့ cream အသားကပြော့ပါတယ်ဒါဆိုရင်ကျမလောက်ထားတာတစ်လကျော်ပါပြီဆက်ပြ cream အသားကပြော့ပါတယ်cream အသားမာတာကကျမအရင်ကတင်ထားပေးတဲ့ cream ဆက်ပြပြုလုပ်နေမှာဒီဆက်ပြပြုလုပ်နေရဲ့ပထမတစ်ခေါက်မှာတင်ထားတာဗီဒီယိုအဟောင်းရှိပါတယ်အဲ့ဒါကတစ်နှစ်ကျော်လောက်ရှိပြီထင်တယ်အဲ့ဒါကအဲ့ဒီဗီဒီယိုမှာကကျမကစီအမာနဲ့သုံးထားတာဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့ cream အသားတွေကမာပါတယ်ဒီခုတစ်ခါလုပ်တဲ့ဗီဒီယိုမှာကျတော့စီအပြော့တွေကိုအဓိကထားပြီးတော့ထည့်သုံးထားတာဖြစ်တဲ့အတွက်ကြောင့်မလို့ကျမရဲ့ cream အသားကပြော့နေပါတယ်ဒါဆိုရင်ကျမတို့ cream အသားပြော့တာမာတာကကိုအသုံးပြုတဲ့စီအပြော့နဲ့စီအမာပေါ်မှာမူတည်ပါတယ်ဆိုတော့ကျမတို့ဒါလေးကို whipping cream လိုပုံစံမျိုးဖြစ်အောင် blender လေးနဲ့အနည်းငယ်မွေလိုက်ပါမယ်အကယ်၍ဒါကတအားပြည့်နေလို့ကိုကနည်းနည်းကြဲကြဲလေးလို့ရှိရင်ရေအနည်းငယ်ထည့်နိုင်ပါတယ်ထည့်မဲ့ရေကလည်း
ပေါင်းခံရည်DI water လို့ခေါ်တဲ့ပေါင်းခံရည်ကိုအသုံးပြုဖို့လိုပါတယ်ဒါမှကျမတို့ရဲ့ scrap ကပို့ပြီးတော့တာရှည်ခံမှာဖြစ်ပါတယ်နောက်တစ်ခုကလေးကြတော့ cream ဆက်ပြကိုကျမတို့ line water နဲ့ပြုလုပ်ထားတာဖြစ်တဲ့အတွက်ကြောင့်မလို့သူ့ကိုကျမတို့တာရှည်ခံစေးထည့်စရာမလိုပါဘူး Okay ဒါဆိုရင်ကျမတို့စကြမယ်ဒါဆိုရင်ကျမက cream အသားကိုဒီထက်နည်းနည်းလေးပြော့တာလို့ရှင်တာဖြစ်တဲ့အတွက်ကြောင့်မို့ကျမရေအနည်းငယ်လေးထည့်လိုက်ပါမယ်အရင်ဦးဆုံးကျမတို့နည်းနည်းချင်းစီစမ်းပြီးတော့ထည့်ပါမယ်20 gram လောက်ပဲထည့်မယ်နော်ကဲဒီလောက်ဆိုရင်ရပါပြီဒီလို cream အသားပုံစံမျိုးလေးเนาะအဲ့ဒါဆိုရင်ရပါပြီကျမတို့နောက်တစ်ဆင့်အနေနဲ့ကျမတို့ကာဖေအမုတ်ကိုထည့်မှာဖြစ်ပါတယ်ကာဖေအမုတ်ကတော့ကျမအချိုးထဲမှာပြတ်ထားတဲ့အတိုင်းပါပဲเนาะနောက်ပြီးတော့ကျမအချိုးထဲမှာပြတ်ထားတဲ့ကာဖေက30 gram လောက်ဖြစ်ပါတယ်ကိုကနေပြီးတော့မှဒီကျမတို့ကာဖေအမုတ်ကိုပို့ပြီးတော့ scrap အသားကိုပို့ပြီးတော့ကျန်းလာလို့ချင်နေဆိုရင်ကာဖေအမုတ်ကိုကျမပြတ်ထားတဲ့အချိုးထက်ပို့ပြီးတော့ထည့်နိုင်ပါတယ်ကျမကတော့30 gram လောက်ဆိုရင်ကျမတုံးတဲ့အခါမှာကျမတို့အနေတော်ပဲဖြစ်လို့ကျမဒီထက်ပို့ပြီးတော့မထည့်တော့ဘူးเนาะဒီလောက်နဲ့ပဲရပါပြီဒါကိုကျမနည်းနည်းလေးထပ်ပြီးတော့ဆက်နဲ့အနည်းငယ်ပြန်ပြီးတော့မှွေလိုက်ပါမယ်โอเคဒါပြီးသွားတဲ့အခါမှာတော့ကျမတို့ပြန်သုံးတဲ့အခါမှာအသားရည်6တွေ့တာတွေမဖြစ်ရအောင်လို့skin lovely C အနေနဲ့ကျမကrose hip oil ကိုအနည်းငယ်ထည့်မှာဖြစ်ပါတယ်သူ့ကိုကျမက20 gram ထည့်ပါမယ်ဒါလေးကိုကျမတို့တစ်ခေါက်ပြန်ပြီးတော့မှွေလိုက်ပါမယ်โอเคပြီးသွားရင်တော့နောက်ဆုံးတစ်ခုအနေနဲ့ကျွန်မအနံ့ကိုထည့်ပါမယ်အနံ့ကတော့မိမိကြိုက်တဲ့တက်ရအနံ့ကိုထည့်လို့ရပါတယ်ကာဖေစခရနဲ့အလိုက်ဆုံးအနံ့ကတော့ကာဖေအနံ့ပဲပေါ့နော်အနံ့ကတော့ကိုကြိုက်တဲ့ပုံမှာမူတည်တယ်အနံ့ဖြော့လေးပဲကြိုက်ရင်နည်းနည်းလေးပဲထည့်ပါအနံ့ပြင်းကြိုက်ရင်တော့ပို့ပြီးတော့ထည့်နိုင်ပါတယ်လောက်ဆိုရင်ရပါပြီဒါကိုကျမတို့စနဲ့တစ်ခေါက်ပြင်မှုပါမယ်โอเคဒါလောက်ဆိုရင်ကျမတို့ရဲ့ကာဖေစခရလေးကရပါပြီဒါကိုကျမတို့အဆင်ပြေရကိုအဆင်ပြေတဲ့ဘူးလေးထဲမှာပေါ့နော်ဖုံးလုံးလုံးနဲ့ပိတ်လို့ရမယ်ဘူးလေးထဲမှာထည့်ပြီးတော့လည်းအသုံးပြုနိုင်တယ်လို့ပန်းပွင့်လေးပုံစံလေးဖော်ချင်တယ်ဆိုလို့ရှိရင်လည်းကျမတို့ခိမိုးလုပ်တဲ့အခါမှာတုံးနဲ့ပန်းပွင့်ဖော်တဲ့အိတ်လေးနဲ့ကျမထုံးစံအတိုင်းလုပ်ပြပေးပါမယ်နော်โอเคဒါဆိုရင်ကျမတို့ scrap သားကိုပို့ပြီးတော့မှတာရှည်ခံအောင်ထိမ့်သိမ်းထားခြင်းလေဆိုရင်ကျမတို့ထည့်မဲ့ဘူးတွေကိုပို့တက်ထားဖို့လိုပါတယ်ဒါကိုကျမတို့အရက်ပြန်နဲ့
ဖြန်းလိုက်ပါမယ်နောက်ပြီးတော့ကျမတို့အသုံးပြုတဲ့ဒီခွက်တွေဇွန်းတွေအားလုံးကို scrub မလုပ်ခင်မှာလည်းပိုတက်ထားဖို့လိုပါတယ်နော်ပြီးတော့ရင်တော့ဒီမှာပြင်ထားတယ်ကျမတို့ကိန်းမုံလုပ်တဲ့အခါမှာသုံးတဲ့ဒီထောင်းလေးနဲ့ပေါ့နော်ပန်းပွင့်ထောင်းလေးနဲ့ကျမတို့ကဖတ်ကိုဘူးရဲကိုညှက်ထည့်မှာဖြစ်ပါတယ်အကယ်၍ကိုကနေပြီးတော့ဒီလိုမလုပ်ချင်ဘူးရိုးလေးပဲဆိုလို့ရှိရင်တော့ဘူးရဲကိုဒီတိုင်းထည့်ပြီးတော့ဒီလုံအောင်ထားပြီးတော့လည်းသုံးနိုင်ပါတယ်သုံးတဲ့အခါမှာတန့်ရှင်းတဲ့ဆွန်းလေးနဲ့ယူပြီးတော့ scrub သားကိုခတ်ပြီးတော့သုံးမှာပေါ့နော်ဆိုတော့ကျမတို့ဒါကိုဒီအိတ်ထဲကိုထည့်ပါမယ်โอเคဒါဆိုရင်ရပါပြီကာဖေစခရက်လေးရပါပြီရှင်ကျမတို့ဒီအပေါ်မှာကာဖေအစိလေးတွေနဲ့အလားဆင်မယ်ဆိုရင်လည်းအဆင်ပြေပါတယ်โอเคဒါဆိုရင်ကျမရဲ့ cafe scrub လေးကရပါပြီဒါကိုကျမတို့လက်ဆောင်ပေးဖို့အတွက်ပြန်ပြီးတော့အသုံးပြုနိုင်တယ်လို့ကျမတို့နောက်တစ်ခုအနေနဲ့ကြတော့ပြန်ပြီးတော့ဒီ cafe scrub ပုံစံမျိုးလုပ်ပြီးတော့လည်းပြန်ရောင်းချနိုင်ပါတယ်ကျမတို့ cream ဆက်ပြကိုအသုံးပြုပြီးတော့ပြုလုပ်တဲ့ဒီ scrub တွေဆိုရင်ကျမတို့တစ်နှစ်တိကိုအထားခံမှာဖြစ်ပါတယ်အဖုံးကိုတော့တေချာလေးဖုံးထားဖို့လိုပါတယ်เนาะဒါကိုကျမတို့လောက်လို့ပြီးသွားပါပြီအားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုမှာကျမနဲ့အတူဘယ်လိုပုံစံလေးတွေဘယ်လိုဆက်ပြပြုလုပ်နည်းတွေကိုပြုလုပ်ပြသသွားမလဲဆိုတာကိုကျမနဲ့အတူလေ့လာကြမယ်နော်အားလုံးပဲအခုလိုဘူးရရစီစေတဲ့ကျမရဲ့ဗီဒီယိုဖိုင်လေးတွေကိုကြည့်နေတက်ခဲ့မယ်ကျမရဲ့ဗီဒီယိုဖိုင်လေးတွေကတကယ်ချင်းတို့အတွက်ဘူးရတို့ရခဲ့မယ်ဆိုရင်ကျမရဲ့ Facebook page ထဲမှာ like and share follow လေးလုပ်ထားပြီးတော့ YouTube ထဲမှာဆိုရင်တော့ subscribe နဲ့ခေါင်းလောင်းလေးကိုနှိပ်ထားပြီးဖို့မမေ့နဲ့နော်အဲ့လိုလေးတွေလုပ်ထားပြီးချင်းအားဖြင့်ကျမအသစ်တင်တဲ့ဗီဒီယိုတွေကိုတကယ်ချင်းတို့ကအလွယ်တကူရှာဖွေနိုင်မှာဖြစ်ပြီးတော့ဗီဒီယိုအသစ်တွေတင်တဲ့အခါတိုင်းမှာလည်းအချက်ပြပေးသွားနိုင်မှာဖြစ်ပါတယ်ရှင်နောက်တစ်ခုအနေနဲ့ကျမဗီဒီယိုထဲမှာအသုံးပြုသွားတဲ့ကုန်ကျန်းပစ္စည်းတွေကိုမှာယူချင်တယ်ဆိုရင်ကျမရဲ့မြန်မာပြည်က Cool Celery စီမှာမှာယူအားပေးနိုင်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာတွေ့ကြပါမယ် Bye bye